မင်္ဂလာပါရှင်။တန်လွင်တိုင်းရဲ့ဒီနေ့ဒါနောက်ဆုံးရသတင်းများစုစည်းမှုအစီအစဉ်ကနေကြိုဆိုလိုက်ပါရစေ။ကျွန်မချီလီပါ။ဒီကနေ့2024ခုနှစ်ဩဂတ်လ3ရက်နေ့အတွက်တင်ဆက်ပေးမဲ့သတင်းတွေကတော့တရချောင်းမှာစစ်မှုထမ်းတွေခေါ်ဆောင်လာတဲ့စစ်ကောင်စီရင်တန်းတိုက်ခိုက်ခံရတဲ့သတင်း။ပလောတိုက်ပွဲအတွင်းအရပ်သား2ဦးသေဆုံးတဲ့သတင်း။စစ်ကောင်စီကိုပြင်းပြင်းထန်ထန်အရေးယူပေးဖို့နိုင်ငံတကာကို MNDAA တိုက်တွန်းတဲ့သတင်းအပါအဝင်နိုင်ငံတကာသတင်းမှာတော့ဒီမိုကရက်သမ္မတလောင်းအဖြစ်အမေရိကန်ဒုသမ္မတဟာရစ်တရားဝင်ရွေးချယ်ခံရတဲ့အကြောင်းကိုတင်ဆက်ပေးပါမယ်ရှင်တင်းသားဤတိုင်းတရချောင်းမြို့နယ်မှာစစ်မှုထမ်းဖို့လူငယ်တွေကိုဖမ်းဆီးခေါ်ဆောင်လာတဲ့စစ်ကောင်စီကား3စီးတိုက်ခိုက်ခံရတာကြောင့်စစ်ကောင်စီတပ်ဖွဲ့ဝင်တဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့အဲ့ဒီမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ထံကသိရပါတယ်။ဩဂတ်လ2ရက်နေ့မနက်9နာရီခွဲအချိန်ခန့်မှာစစ်မှုထမ်းဥပဒေနဲ့ဖမ်းဆီးထားတဲ့လူငယ်တွေကိုကား3စီးနဲ့တရချောင်းမြို့ကနေဒဝဲမြို့သို့ပို့ဆောင်ချိန်တင်းကျွန်းကျေးရွာနဲ့ရန်တောင်ကျေးရွာကြားမှာပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကပစ်ခတ်တိုက်ခိုက်ခဲ့တာပါ။တရချောင်းမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ပြန်ကြားရေးတာဝန်ခံကစစ်မှုထမ်းတွေခေါ်ဆောင်လာမဲ့စစ်ကောင်စီက3စီးကိုတရင်အရာတွားရောက်တိုက်ခိုက်ခဲ့ပေမဲ့ပြင်ဆင်ချိန်မရလိုက်တဲ့အတွက်ထိခိုက်သေးဆုံးမှုနည်းသွားတာလို့ပြောပါရယ်။အဲ့ဒီတိုက်ခိုက်မှုအတွင်းစစ်ကောင်စီတပ်ဖွဲ့ဝင်ရင်မောင်းတအူပေါင်ထိမှန်ဒဏ်ရာရပြီးစစ်ကောင်စီကားတွေကဒဝဲမြို့ဘက်ကိုမောင်းပြေးသွားတယ်လို့ဆိုပါရယ်။စစ်တပ် Lobby Telegram Channel တွေမှာတော့တရချောင်းမြို့မှာဒဝဲမြို့ကိုအချုပ်သားတွေကိုပို့ဆောင်ချိန်မှာ PDF တပ်ဖွဲ့တွေရဲ့ဂျားဖြတ်တိုက်ခိုက်မှုကြောင့်ရင်မောင်းတအူလက်မောင်းထိမှန်ဒဏ်ရာရရှိခဲ့တယ်လို့ဆိုထားပါရယ်။တော်လိုင်းအင်အားစုတွေရဲ့ပြပြချက်အရအိမ်စီးကားတွေနဲ့တွာလာနေတဲ့စစ်ကောင်စီတပ်ဖွဲ့တွေဟာတရချောင်းမြို့နယ်တဲကပြည်တော်စုလမ်းမိုက်မှာဇူလိုင်လအတွင်းက3ချိန်ထပ်မနဲ့ပြစ်ခတ်တိုက်ခိုက်ခံရပြီးထိခိုက်သေးဆုံးမှုတွေရှိခဲ့တာဖြစ်ပါတယ်။ပြီးခဲ့တဲ့ဇူလိုင်လ25ရက်နေ့ကလည်းတရချောင်းမြို့နယ်မှာဒဝဲမြို့ကိုပြန်လာတဲ့စစ်ကောင်စီကဂျားဖြတ်တိုက်ခိုက်ခံရပြီးစစ်ကောင်စီတပ်သားတွေထိခိုက်ဒဏ်ရာရရှိကကားပေါ်ပါလာတဲ့ကြီးစံအချို့တင်းစီရမိခဲ့တယ်လို့သိရပါတယ်။တရင်တားဤတိုင်းပလောမျိုးနဲ့စင်ထိုးကြီးကျေးရွာမှာဖြစ်ပွားခဲ့တဲ့နှစ်ဖက်တိုက်ပွဲအတွင်းအရသာပြည်သူ2ဦးသေဆုံးခဲ့တယ်လို့ဒေသခံတွေနဲ့စစ်ဆောင်အရေးကူညီပေးနေသူတွေထံကသိရပါဗျ။ဒီသတင်းကိုတော့အမီကတင်ဆက်ပေးထားပါဗျ။ပြီးခဲ့တဲ့ဩဂုတ်1ရက်နေ့ညနေ3နာရီချိန်ခန့်ကတပ်အင်အား50ကျော်ပါတဲ့စစ်ကောင်စီတပ်စစ်ကြောင်းထုလာတာကြောင့်စင်ထိုးကြီးကျေးရွာနီးမှာဒေါ်လိုင်းတပ်ဖွဲ့တွေနဲ့နှစ်ဖက်တိုက်ပွဲဖြစ်ပွားခဲ့တာပါ။အဲ့ဒီတိုက်ပွဲတွင်ဒေသခံတွေဖြစ်တဲ့အသက်24နှစ်အရွယ်ကိုကျော်မင်းစုဟာလက်နက်ကြီးထိမှန်တိဆုံးခဲ့ပြီးအသက်40အရွယ်ကိုလွင်စွန်ဟာထွက်ပြေးတင်းရှောင်စင်စစ်ကောင်စီတပ်နဲ့တိုးပြီးပြစ်သက်ခံခဲ့ရတယ်လို့ဒေသခံတွေကပြောပါတယ်။တိုက်ပွဲပြီးနောက်စစ်ကောင်စီတပ်ဟာစင်ထိုးကြီးကျေးရွာမှာဝင်ရောက်တဆွဲခဲ့ပြီးဩဂုတ်2ရက်နေ့မနက်ပိုင်းမှာစစ်ကြောင်းပြန်ထွက်သွားတယ်လို့ဒေသခံတွေထံကသိရပါတယ်။အဲ့ဒီတိုက်ပွဲကြောင့်စင်ထိုးကြီးကျေးရွာကဒေသခံတွေရွာလုံးကျွထွက်ပြေးတင်းရှောင်နေရပြီးလက်ရှိချိန်ထိနေရမပြင်းရေးကြသေးပါဘူး။စင်တိုးကြီးတိုက်ပွဲနဲ့ပတ်သက်ပြီးစစ်ကောင်စီနဲ့ဒေါ်လိုင်းအင်အားစုပူးပေါင်းတပ်ဖွဲ့တွေဘက်ကတစုံတရာသတင်းထုတ်ပြန်တာမတွေ့ရသေးပါဘူး။ပြီးခဲ့တဲ့ဇူလိုင်25ရက်နေ့ကလည်းပလောမြို့နယ်ပလာမြို့တိုးရွာလမ်းမပေါ်မှာဆိုင်ကယ်နဲ့လာတဲ့ကိုဝင်ဆောင်မိခင်လင်မယားနှစ်ဦးကိုစစ်ကောင်စီတပ်ကအကြောင်းမဲ့ပြစ်ခတ်မှုကြောင့်ပြင်းထန်ဒဏ်ရာရရှိခဲ့ပါတယ်။နိုင်ငံရေးကျင်းသားများအကူအညီဆောက်ရှောက်ရေးသင်း AABB ရဲ့ထုတ်ပြန်ချက်အရနိုင်ငံတော်မှာပြီးခဲ့တဲ့ဇူလိုင်လ1ရက်အတွင်းစစ်ကောင်စီရဲ့ကြမ်းဖက်မှုတွေကြောင့်ရဲသား84ဦးသေဆုံးခဲ့ပါတယ်။နိုင်ငံတကာအတိုင်းအဝိုင်းအနေနဲ့ဆေးရဆွေးမှုနဲ့လူခွင့်ရေးချိုးဖောက်မှုတွေကျူးလွန်နေတဲ့အာဏာသိမ်းစစ်ကောင်စီကိုပြင်းပြင်းထန်ထန်အရေးယူပေးဖို့ကိုကန့်အဖွဲ့ MNDAA ကတိုက်တွန်းလာပါတယ်။ဒီသတင်းကိုတော့ရွှန်းချီပြားကပြောပြပေးမှာဖြစ်ပါတယ်။ရှမ်းမြောက်တိုက်ပွဲအတွင်းအပြင်းမဲ့ပြည်သူတွေကိုဦးတည်ပြီးပုံကျဲတိုက်ခိုက်နေတဲ့စစ်ကောင်စီကိုအပြင်းထန်ရှုံချတဲ့ MNDAA ရဲ့ဩဂုတ်လ2ရက်နေ့ကထုတ်ပြန်ထားတဲ့ကြေညာချက်မှာထည့်သွင်းခဲ့တာပါ။ဇူလိုင်လဆန်းကစားပြီးရှမ်းမြောက်ကလာရှိုးနောင်ချိုတိုက်ပွဲတွေမှာတောက်လျှောက်ရှုံးနေခဲ့ရတဲ့စစ်ကောင်စီကလောက်ကိုင်းတဲ့တိန်နီခရိုင်အတွင်းကအရသားတွေနေထိုင်တဲ့ဒေသတွေကိုလင်းရင်တွေနဲ့ထတ်တလဲလဲဘုံကျဲတိုက်ခိုက်ခဲ့တယ်လို့ MNDAA ကဆိုပါတယ်။စာတင်ကြောင်တွေဆေးရုံမြို့ဈေးနဲ့ဟိုတယ်စတဲ့လူစုလူဝေးများတဲ့နေရာတွေကို UTB ဘုံကျဲတိုက်ခိုက်တာကြောင့်တလအတွင်းအရသားအနည်းဆုံး14ဦးသေဆုံးခဲ့ရပြီး23ဦးဒဏ်ရာရကနေအိမ်အဆောက်အဦတွေလည်းပျက်စီးခဲ့ရပါတယ်။
ဩဂုတ်လတရနေ့မှာတော့စစ်ကောင်စီကစစ်မြေပြင်မဟုတ်တဲ့လောက်ကန်ကတုံးချိန်ရက်ွက်ကိုဟဲဘီဝိတ်ဘုံဒီလေးလုံးနဲ့လာရောက်ဘုံကျဲတိုက်ခိုက်ခဲ့တယ်လို့ အယတားနေအိမ်အမြောင်များပျက်စီးဆုံးရှုံးခဲ့ရပြန်ပါတယ်။အဲ့ဒီဘုံကျဲမှုတွေကြောင့်စေယုံကလုံခြုံရေးဝန်ထမ်းတူပွဲချင်းပြီးတေဆုံးခဲ့ရပြီးစေယုံတက်နေတဲ့လူနာနှစ်ဦးလည်းဒဏ်ရာအပြင်းထန်ရရှိကအသေးစားဒဏ်ရာရရှိသူတွေလည်းအများအပြားရှိခဲ့ပါတယ်။ဒါပြင်အယတားနေအိမ်ဟိုတယ်နဲ့မော်တော်ကားတွေလည်းပျက်စီးဆုံးရှုံးခဲ့ရတယ်လို့ထုတ်ပြန်ကြမှာဖော်ပြထားပါတယ်။ စစ်ကောင်စီအနေနဲ့စာတင်ကြောင်းနဲ့စေယုံတွေအယတားနေအိမ်တွေကိုဥတီပြီးရည်ရွယ်ချက်ရှိရှိဘုံကျဲတိုက်ခိုက်တာဟာဆရာစုဝမှုနဲ့လူအခွင့်အရေးကိုပြင်းပြင်းထန်ထန်ချိုးဖောက်နေတာလို့ MNDAA ကဆိုပါတယ်။ဒါကြောင့်မင်းအောင်လိုင်းကိုဗဟိုပြုတဲ့စစ်ကောင်စီတို့ရဲ့ရည်ရွယ်ချက်ရှိရှိအပြစ်မဲ့ပြည်သူတွေကိုဘုံကျဲတိုက်ခိုက်တပ်ဖြတ်နေတဲ့အပြုအမူကို MNDAA ကအပြင်းထန်ရှုံချကအရေးယူပေးဖို့နိုင်ငံတကာကိုတိုက်တွန်းထားတာဖြစ်ပါတယ်။ MNDAA အနေနဲ့လူနေအိမ်တွေ၊စေယုံတွေ၊စာတင်ကြောင်းတွေကိုပြင့်မှတ်ထားတဲ့စစ်စင်ရေးကိုလုံးဝဖော်ဆောင်မှာမဟုတ်ဘဲလာရှိုးမြို့အတွင်းရှိအများနဲ့သက်ဆိုင်တဲ့အဆောက်အဦးတွေနဲ့လူနေအိမ်တွေကိုစစ်ကောင်စီကတိုက်ခိုက်ဖျက်ဆီးနေတာလို့ထုတ်ပြန်ထားပါတယ်။ ဒီမိုကရက်သမ္မတလောင်းအဖြစ်အမေရိကန်ဒုသမ္မတဟာရစ်တရားဝင်ရွေးချယ်ခံရပါတယ်။ဒီသတင်းကိုတော့ဝိုင်းဒီကတင်ဆက်ပေးသွားပါမယ်ရှင်။လာမယ့်နိုဝင်ဘာလမှာကျင်းပမယ့်ရွေးကောက်ပွဲအတွက်အမေရိကန်ဒုသမ္မတကမလာဟာရစ်ကိုရွေးကောက်ပွဲသမ္မတလောင်းဖြစ်ဒီမိုကရက်ပါတီကိုယ်စားလှယ်ရေးမဲခွဲဆုံးဖြတ်ပြီးတရားဝင်ရွေးချယ်လိုက်ပြီဖြစ်ပါတယ်။ဒီလိုရွေးချယ်ခံရမှုအတွက်ဂုဏ
ခဲ့တဲ့ပထမဆုံးလူမဲ့မျိုးသမီးနဲ့ပထမဆုံးအာဖရိကနွယ်ပါအမျိုးသမီးအဖြစ်မှတ်တမ်းဝင်ခဲ့ပါတယ်။နိုဝင်ဘာလရွေးကောက်ပွဲမှာ Republican ကိုယ်စားလှယ်လောင်း Donald Trump ကိုအနိုင်ရခဲ့ရင်သူဟာ American ရဲ့ပထမဆုံးမျိုးသမီးသမ္မတဖြစ်လာမှာဖြစ်ပါတယ်။ဒုသမ္မတ Harris ဟာကိုယ်စားလှယ် 2350 ဦးရဲ့ထောက်ခံမှုနဲ့ရွေးကောက်ပွဲသမ္မတလောင်းအဖြစ်ဩဂုတ်၂ရက်နေ့လယ်ပိုင်းကတရားဝင်ရွေးချယ်ခံခဲ့ရတာလည်းဖြစ်ပါတယ်။ကယ်လီဖိုးနီးယားပြည်နယ်အော့ကလန်မြို့မှာမွေးဖွားခဲ့တဲ့အသက်59နှစ်အရွယ် Harris ဟာပါတီရဲ့နှစ်ပေါင်း200နီးပါးရှိတဲ့ရာဇဝင်မှာအနောက်ပိုင်းပြည်နယ်တစ်ခုကထွက်ပေါ်လာတဲ့ပထမဆုံးဒီမိုကရက်သမ္မတလောင်းဖြစ်ပါတယ်။သူဟာဆန်ဖရန်စစ္စကိုဒေသဆိုင်ရာအစိုးရရှေ့နေအဖြစ်ကနေကယ်လီဖိုးနီးယားအစိုးရရှေ့နေချုပ်နောက်ပြီးအမေရိကန်လွှတ်တော်မှဖြစ်နိုင်ငံရေးယာတုအဆင့်ဆင့်ကိုဖျက်ကျော်ထွက်ပေါ်လာခဲ့သူဖြစ်ပါတယ်။လက်ရှိသမ္မတဘိုင်ဒန်ဟာရွေးကောက်ပွဲရှင်ပြိုင်မှုကမနှုတ်ထွက်ခင်ထောက်ခံမှုအများကြီးရရှိခဲ့ပြီးပြင်းထန်တဲ့ပြိုင်ဆိုင်မှုနဲ့ရင်မဆိုင်ခဲ့ရပေမဲ့သူ့ရဲ့အသက်အရွယ်ကြောင့်နှုတ်ထွက်သွားခဲ့ရတာဖြစ်ပါတယ်။ဒုသမ္မတ Harris အနေနဲ့သူ့ရဲ့ရွေးကောက်ပွဲမိဖက်ကိုလာမဲ့ဩဂုတ်5ရက်မှာရွေးချယ်မယ်လို့မျှော်လင့်ရပြီးသူ့ရဲ့ရွေးချယ်မှုအတွက်ပါတီကိုယ်စားလှယ်တွေမဲခွဲဆုံးဖြတ်စရာမလိုပါဘူး။ Trump ရဲ့မဲဆွယ်ရေးအဖွဲ့နဲ့ Republican Party ဝင်အချို့ကသမ္မတ Biden ရဲ့နေရာမှာဒုသမ္မတ Harris ကိုအစားထုတ်မှုနဲ့ပတ်သက်လို့ဝေဖန်နေကြပါတယ်။သူဟာ interview ဒါမှမဟုတ်သတင်းစာရှင်းလင်းပွဲမလုပ်ဘဲရွေးချယ်ခံရတဲ့ပထမဆုံးပါတီကိုယ်စားလှယ်လောင်းဖြစ်တယ်လို့ Republican တွေကစောတကတက်နေကြပါတယ်။ဒုသမ္မတ Harris ရဲ့မွေးဆွေရေးအဖွဲ့ကပြီးခဲ့တဲ့ဇူလိုင်လအတွင်းမှာရန်ပုံငွေရှာဖွေရရှိမှုဒေါ်လာတန်း310ရှိကြောင်းဩဂုတ်2ရက်နေ့ကကြေညာထားပါတယ်။ဒီပမာဏဟာအဲ့ဒီကာလအတွင်း Trump ရဲ့မွေးဆွေရေးအဖွဲ့ရှာဖွေနိုင်ခဲ့တဲ့ရန်ပုံငွေပမာဏဖြစ်တဲ့ဒေါ်လာ138တန်းထက်နှစ်ဆကျော်ပိုများနေတာလည်းဖြစ်ပါတယ်။တော်လွန်တိုင်းရဲ့နောက်ဆုံးရသတင်းစူးစီးမှု podcast အစီအစဉ်ကိုတော့အပတ်စဉ်အင်ကစာသာပရိစနေနေ့ညနေ6နာရီခွဲအချိန်တိုင်းမှာနားတော်တာဆင်နိုင်ပါတယ်။တော်လွန်တိုင်းရဲ့သတင်းထုတ်လွှင့်မှုတွေကိုတော့ Facebook, Telegram, Instagram, Twitter နဲ့တော်လွန်တိုင်းမြေ website စာမျက်နှာတော်လွန်တိုင်း application တို့မှာလည်းဝင်ရောက်ဖတ်ရှုနိုင်ပါတယ်။တော်လွန်တိုင်းရဲ့နောက်ဆုံးရသတင်းထုတ်လွှင့်မှုကိုနားတော်တာဆင်ခဲ့ကြတဲ့ပရိသတ်များအားလုံးအထူးပဲကျေးဇူးတင်ရှိပါတယ်ရှင်။